fine 呢樣嚟邊度 ？fine， 啲 fine 呢度判埋咩？係咪先？哎，你判邊樣好嘛？啊，佢啲 fine 呢嘛？啲布呢？ဒီပုံနဲ့ကိုမျက်နှာဖောက်ဆွပြီးတော့ပြုပြင်မှာဖြစ်ပါတယ်အဲ့လိုဖောက်ဆွပြီးတော့ပြုပြင်မှုအတွက်အရင်ဆုံးမျက်နှာရဲ့အရွယ်အစားအနည်းစားဆုံးဆင်အောင်ချဲ့ပါမယ်အဲ့လိုချဲ့တဲ့အခါမှာပုံကိုရှင်တွဲပြီးတော့ကြည့်လို့ရအောင်လေယာကို opacity လေးလျှော့ထားပြီးတော့ခံမှန်းကြီးကျွန်တော်ချိန်လိုက်ပါတယ်ဒီကတော့မျက်လုံးနဲ့နှာခေါင်းလေးအရွယ်စားလေးနီးစပ်ဆုံးတူဖို့ပါအဲ့ဒီခါမှာချုံးချက်လုပ်တဲ့ခါမှာရှစ်ပြေအော်ဒါရဖြီးပြီးတော့ချိုးညီချဲ့ခြင်းအားကောင်းပါတယ်တစ်ဖက်စီချုံးချက်လုပ်ရင်မူရင်းပုံရတာပျောက်သွားနိုင်ပါတယ်အဲ့တော့မူရင်းပုံနဲ့အနီးစပ်ဆုံးမပြတ်စေအောင်ချိုးထိမ့်ပြီးတော့ပြင်ရမှာအဲ့တော့ဒီလေယာကို opacity အပြည့်ပြန်ပြီးတော့တင်ထားလိုက်ပါတယ်အဲ့နောက်ဖိုင်လေယာ1ကိုလေယာမတ်စ်ကိုခလုတ်ကိုနှိမ့်လိုက်ပါတယ်နှိမ့်လိုက်တဲ့အခါမှာအဖြူရောင်အကွက်ပေါ်လာတာတွေ့ရပါတယ်ဒီလေယာမတ်စ်အဖြူကွက်ပေါ်ကလစ်တစ်ချက်နှိပ်ပြီးတော့အမဲရောင်ကိုဖြည့်ပေးလိုက်မယ်အမဲရောင်ဖြည့်ပေးလိုက်တဲ့အခါမှာလေယာမတ်စ်ဟာတစ်ခုလုံးတစ်ပုံလုံးကိုဖြောက်ထားလိုက်ပါတယ်အဲ့နောက်လိုချင်တဲ့စိတ်ပိုင်းလေးတွေပြန်ဖော်ဖို့အတွက်brush 2ကိုအသုံးပြုမယ်အဲ့ brush 2တဲ့ကနေပြီးတော့ brush 2သုံးတဲ့အခါမှာဖော်ကျင်လို့ရှိရင်အဖြူရောင်ရွေးပြီးတော့ခြေရမှာဖြစ်ပါတယ် layer mask ကို select လုပ်ထားတယ်လိုချင်တဲ့စိတ်ပိုင်းတွေလိုက်လံပြီးတော့ဖော်ပါမယ်ဖော်တဲ့အခါမှာမျက်လုံးလေးတွေလိုက်ပြီးတော့ဖော်တယ်အဓိကမျက်နှာတစ်ခုကိုပေါင်းဆက်ပြီးရောတာဖြစ်တဲ့အတွက်ကိုလိုချင်တဲ့စိတ်ပိုင်းတွေပဲယူလိုက်တာဖြစ်ပါတယ်ဒါရှင်နဲ့လိုက်လံပြီးတော့ပို့ပေးလိုက်ပါတယ်အဲ့လိုဖောက်ပြီးတော့ပြင်ပြီးရဲ့နောက်မှာအယောင်နေရာမရောထွေးသေးဘူးဆိုရင်အယောင်ညှိပေးရမှာဖြစ်ပါတယ်ဒီဟာမှာဆလက်လုထားတာကိုဖြောက်ပြီးတော့ဒီဘက်ကဒီဟာကွက်ကိုကလစ်နှိပ်မယ် image တွေက adjustment နဲ့နေပြီးတော့color balance ကိုရွေးချယ်ပေးပါမယ်ရွေးချယ်ပေးပြီးတော့ပုံရဲ့အနေထားလိုက်အနေငယ်အောက်ကဓာတ်ပုံနဲ့ဆင်သွားအောင်ချိန်ပေးရမှာဖြစ်ပါတယ်စိတ်ကြိုက်ဖြစ်ပြီးဆိုရင် OK ပေးလိုက်ပါမယ်အဲ့နောက်သူတို့နှစ်ခုကို layer ပေါင်းလိုက်ပါမယ်နှာခမ်းရဲ့အယောင်လေးကိုအနေငယ်တင်ပေးခြင်းနဲ့အတွက်နှာခမ်းကို selection မှတ်ပါမယ်သူဖေဒါလေးထည့်လိုက်ပါမယ် modify နဲ့ဖေဒါ1လောက်ထည့်လိုက်ပါတယ်အဲ့တော့ဒီနေရာမှာ color တွေ change နဲ့လင်းမောင်တွေ change နဲ့အခါ image တွေက adjustment တွေက color balance ကိုသုံးလို့ရှိတယ် color change တဲ့အခါမှာအခုဒီ adjustment တွေက command တွေကိုအသုံးမပြုဘဲနဲ့နောက်တနေရာရှိပါတယ် selection မှတ်ပြီးရင်ဒီကနေဝင်လိုက်ပါတယ်အဲ့ဒီက color balance ကိုရွေးချယ်လိုက်တယ်အဲ့လိုရွေးချယ်လိုက်တဲ့အခါမှာ selection ကိုအထူးပြုတဲ့ layer mask အခုတွဲပြီးတော့တက်လာပါတယ်အဲ့နောက်ကိုလိုသလိုအယောင်လေးတင်လိုက်တယ် selection ရှိတဲ့နေရာလေးပဲအယောင်တက်လာပါတယ် okay ပေးပါတယ်ဒီကနေ adjustment ကိုယူပြီးတော့အသုံးပြုရင်ကျွန်တော်မကြိုက်တဲ့အချိန်တွေမှာအချိန်မရွေးဒီ layer ကိုဖြုတ်ချပြနိုင်တယ်အဲ့ဒီတော့ခဏဖိုင်ဆေးပြီးသွားတယ်မနေ့ပြန်ပြန်ပြီးတော့ပြင်ဆင်လို့ရပါတယ်ဒီကနေအသုံးပြုခဲ့ရင်တော့ဒီက adjustment နဲ့က color balance ကိုသုံးခဲ့ရင်တော့ဖိုင်ဆေးပြီးသွားပြီးပိတ်လိုက်ပြီးဆိုရင်နောက်တစ်နေ့ပြန်ပြင်လို့မရပါဘူး